ဒီကနေ့ဖေဗူလာ9ရက်နေ့မှာကြာရောက်တဲ့ရှမ်ပြည်နယ်အမျိုးသားနေ့အခမ်းအနားနဲ့ပတ်သက်လို့တွားရောက်သတင်းယူနေတဲ့သတင်းတောက်နေသွင်းခြင်းကတင်ဆက်ထားတာကိုလည်းရှုစားနိုင်ပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်တို့ကဒီရှမ်ပြည်နယ်အမျိုးသားနေ့ကျင်းပမယ်ဒီ ဆောင်ကွေးက59ရက်နေ့ကဒီရှမ်ပြည်နယ်မှာရှိတဲ့တိုင်းသားတွေအကုန်လုံးဒါစီလုံးညညမှုကိုပြသခဲ့တဲ့အထိမ်းအမှတ်ရောပြီးတော့ကျွန်တော်တို့လွတ်လပ်ရေးအတွက်ဒီကြိုးပမ်းမယ်ဆိုပြီးတော့မှဒီညညခဲ့တဲ့အထိမ်းအမှတ်နေနဲ့ဒီရှမ်ပြည်နယ်အမျိုးသားနေကိုတတ်မှတ်ခဲ့တာဖြစ်ပါတယ်ဒါကြောင့်ထောင်ကွေး59ရက်နေ့ပြီးတော့မှအခုဆိုလို့ရှိရင်ရှမ်ပြည်နယ်နေ့ဟာဆိုလို့ရင် 69ခုနှစ်ရ
ဒီကိစ္စကိုကျွန်တော်တို့ကြည့်ရင်တော်တော်များများကောင်းဆောင်နေပါလေတိုင်းသာကောင်းဆောင်နေတော်တော်များများအထူးသဖြင့် NCA ဒီဘီလုံးပြည့်ခတ်ရဲ့စည်လက်ထိုးထားတဲ့ကောင်းဆောင်တော်တော်များများဒီဌာနချုပ်မှာရောက်ရှိနေပါတယ်အဲ့တော့ကျွန်တော်တို့မြန်မာပြည်မှာအခုလက်ရှိဒီအစိုးရအပြောင်းလဲကာလလည်းဖြစ်နေတဲ့ခါကြတော့ ဒီခမ်းနားမှာဒီစုဝေးပွဲမှာတစုံတရာသတင်းစကားရရှိမယ်လို့လဲဒီမျှော်လင့်ရပါတယ်ခင်ဗျာဒီနှစ်အစည်းအဝေးနဲ့ပတ်သက်ပြီးတော့မှဒီထူးခြားတဲ့အစည်းအဝေးကိုကျွန်တော်တို့တိုက်ရိုက်တင်ဆက်ဖို့အတွက်ကျွန်တော်တို့ဒီ SSC တောင်ပိုင်းဌာနချုပ်ရှိတဲ့ဒွိုင်းတန်းလန်းကနေပြီးတော့မှတိုက်ရိုက်သတင်းပေးပို့သွားမှာဖြစ်ပါတယ်ခင်ဗျာ